မီထွားပဲစီတန်မကွေးကို2002ခုနှစ်ချဲမှတီထောင်ခဲ့တာဖြစ်ပြီးပဲစီတန်ဈေးကွက်မှာရပ်တည်လာခဲ့တာဟာအခုဆိုရင်15နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်15နှစ်ပြည့်အထိမ့်မတ်အနေနဲ့အတူအမီထွားပဲစီတန်မကွေးရဲ့ထုတ်ပိုးမှုပုံစံအသစ်ကိုစက်တင်ဘာလ24ရက်နေ့ကဝက်စတန်ပတ်မှာမိတ်ဆက်ခဲ့ပါတယ်အခုဆိုရင်အင်ရှင်မာရီရဲ့လက်ဆွဲဖြစ်တဲ့အမီထွားပဲစီတန်မကွေးကိုလက်လီလက်ကအယောင်းဆိုင်တွေမှာထုတ်ပိုးမှုပုံစံအသစ်နဲ့မြင်ရတော့မှာပါ ISO အမီးရဲ့နီးပညာနဲ့ဘူးအနောက်ကနေဘူးအကြည့်ပြောင်းလဲထားတယ်လို့နိုင်ငံတကာဆန်ညွန့်အတိုင်းပိတ္တာကနေလီတာစနစ်ပြောင်းလဲထားတဲ့အမီထွားပဲစီတန်မကွေးကိုအော်တိုဘာလ၁ရက်နေ့ကနေစပြီးဈေးကွက်မှာဖြန့်ဖြူးရောင်းချသွားဖို့ရှိပါလေအကောင့်လို့ဖြစ်ပြီးဂျာနုံအများဆုံးလည်းဖြစ်ပါလေဒါပဲစံမှုရှစ်စိတ်စိတ်ပြီးတိတ်လိုက်ခြင်းရဲ့ရလက်ပါမယ်ဘူးနောက်ကနေပြီးတော့ကျွန်တော်ကဘူးကြီးကိုစနစ်ကိုပြောင်းပါတယ်နောက်ပိတ်တာစနစ်ကနေလီတာစနစ်ပြောင်းပါတယ်နိုင်ငံတကာမှာတော့ပက်ကင်ထုတ်ပို့မှုဆိုတာတော့တော်တော်လေးအရေးပါလာရောเนาะဒါကြောင့်ကျွန်တော်မြန်မာနိုင်ငံကိုလည်းကျွန်တော်တို့ဒီစီကွာဒီယာဘလော့ဂျီကောင်းနေရောအကင်ဒီလှလာလေးဖြစ်အောင်လို့ကျွန်တော်စူးစမ်းပြီးတော့ဒီပက်ကင်ထုတ်ပို့ဆက်လေးကိုလောအပ်ခြင်းဖြစ်ပါတယ်ကျွန်တော်တို့အဲဆိုလို့တဲ့ခါမှာစာရင်စာညွတ်စပက်တင်တဲ့ကျွန်တော်ကမိုင်းချာတွေတိုင်းပါတယ်ပြီးရင်ကျွန်တော်တို့ကဘဲကိုနေလမ်းပါတယ်ပြီးရင်ကျွန်တော်တို့ကဒရေပတိတွေတန့်စင်ပါတယ်ကိုကျွန်တော်အမေရဲ့နီးပညာနဲ့ဘဲတန်ကိုကျွန်တော်တို့ကအခုအခွန်ချွတ်ကိုကျိုးတာပါပြီးရင်ကျွန်တော်တို့ CEO post trade လုပ်ပြီးအေးခံပြီးတော့ကျွန်တော်တို့ကစီစစ်ကုန်နဲ့စတိကျဖြတ်ပြီးတော့ကျွန်တော်က packing နေနဲ့အခုအခုအော်တိုဘတ်တဲနေရစပြီးတော့ဒရင်ကျွန်ပြီးကျွန်တော်စတင်ရောက်ချတော့မှာပါအမေထွားပဲစီတန်ရဲ့အထွေထွေမန်နေဂျာဦးစုံမင်းရွှေကအမေထွားပဲစီတန်ရဲ့ရေသွေးထိမ့်သိမ့်ပုံကိုရှင်းပြခဲ့ပါတယ်ကျွန်တော်တို့ကအရင်တော့အနောက်ဆိုတော့စီသားကကြည်ရတာကြည်လင်ပြတ်သားမှုမရှိပါဘူးအခုအချိန်မှာတော့ဘူးကအကြည်ဖြစ်လာတဲ့အကြောင်းစီသားရဲ့အရည်သွေးလည်းတက်လာတဲ့ကြည်လင်ပြတ်သားမှုလည်းရှိသွားမှာပါခင်ဗျစားသုံးသည့်ရုံကြည်မှုလည်းရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဗျကျွန်တော်တို့အစဝယ်ကလေးရပေါ့နော်တန့်စင်တဲ့ကုန်ကျန်းနဲ့ quality ကောင်းတဲ့ကောင်းတွေကိုအရင်ဝယ်ရပါတယ်ပြီးရင်နေလန်းတန့်စင်တယ်ပြီးကြတဲ့တပိုင်းနဲ့ကျွန်တော်တို့ကတန့်စင်တဲ့စက်ကြီးတွေနဲ့လုံးပိန်လုံးညက်တို့ဖုံသေးကဲတို့အမော်တို့ထုတ်ပစ်ပါတယ်ထုတ်ပစ်ပြီးကမှကျွန်တော်တို့ကလေးစိတ်ချမ်းတဲ့စက်တွေနဲ့ခွဲပြီးတော့မှ6ထပ်ပေါင်းအိုးတွေမှာပေါင်းပြီးတော့မှဆက်အစ်စ်ကြီးတွေနဲ့ထုတ်လို့တာဖြစ်တဲ့အတွက်ကြောင့်အခုနောက်ထပ်ထွက်လာမဲ့ C quality ဟာပိုပြီးတော့မြင့်သွားမှာပါခင်ဗျာမိတ်ဆက်ပွဲအခမ်းအနားမှာတာဝန်ရှိသူတွေဖိတ်ကြားထားသူတွေတက်ရောက်ခဲ့ကြပြီးအနေနဲ့အရရက်ကရောင်းကိုစလေတွေအတွက်ပဲစီတန်ရောင်းအားအကောင်းဆုံးစုမြေဘက်ဘက်ရောင်းအားအကောင်းဆုံးစုမြေဘက်ဆန်အဝယ်အကောင်းဆုံးစုတွေအပါအဝင်အထူးစု69စုကိုငွေသားချက်လက်မှတ်တွေနဲ့ဂုဏ်ပြုခဲ့ပါသေးတယ်မေထွားစီယာမခဲဘူးစားသုံးသူအတွက်ကိုအမကျန်းကျမကြီးနဲ့ညီညွတ်မယ်လို့မထင်နဲ့ရှာပေါ်တို့လိုက်တာနဲ့ဒီစီသားကကောင်းတဲ့အကြောင်းမတို့မှခံစားရတယ်မကိုယ်တိုင်ရှာနဲ့တို့ကြည့်ပြီးကောင်းတာမှခံစားရတယ်အဲ့လိုနောက်တော့ဟိုရေခဲတက်တာတွေပဲခဲလဲမခဲပါဘူး